မင်္ဂလာပါခင်ဗျာအိမ်ပြန်မဲ YouTube Channel ကနေချိုးဆိုပါတယ်ကျွန်တော်ကတော့ Audio Book ကဏ္ဍလေးမှာပူပေါင်းပါဝင်တင်ဆက်မဲ့ Jack ပဲဖြစ်ပါတယ်ဒီနေ့မှာတော့ဝတ္ထုတို့အများကြီးရေးဖွဲ့ခဲ့တဲ့ဆရာမင်းလူရဲ့ပြောင်မြောက်တဲ့ဝတ္ထုတွေတွေကတပုတ်ဖြစ်တဲ့အရေးပေါ်အခြေအနေဝတ္ထုကိုဖတ်ပြခြင်းပါတယ်ဒီဝတ္ထုလေးမှာဆရာမင်းလူရဲ့ထုံးစံအတိုင်းဝကြဖွဲ့စည်းပုံရှင်းရှင်းလင်းလင်းနဲ့ဆိုလိုခြင်းနဲ့အကြောင်းအရာကိုစာကြောင်းရင်းနည်းနည်းလေးမှနဲ့ထိထိမိမိတပုတ်လုံးစာဖော်ပြထားပါတယ်ဘယ်သူအတွက်ဘယ်အရာကအရေးပေါ်အခြေအနေဖြစ်မလဲပေါ့ပေါ့ပါပါနားထောင်ကြည့်ရင်ပဲလူဘဝရဲ့အဖြစ်ပျက်တွေကိုသတိကလေးထားမိစေမဲ့ဝတ္ထုတူလေးတပုတ်ဖြစ်ပါတယ်နားဆင်ကြည့်ကြပါအောင်ခင်ဗျာအရေးပေါ်ခြေနေအရေးပေါ်ခြေနေဝတ္ထုတို့သည်ရှုမောဝမဂဇင်းတွင်1989ခုနှစ်ဇူလိုင်လ၌ဖော်ပြခဲ့သည်ငန်းနံပါတ်ကောင်ဆယ်ကားကလေးသည်အရှိမြင့်မြန်ကွင်းလမ်းတိုင်းမြို့ရဲသို့ဦးတည်၍သွားနေ၏ဒီဇင်ဘာ၏နှင်းတို့မှုံမှုံကျနေခြင်းသည်ချစ်သူတို့လက်တွဲ၍ရှောက်ချင်စရာကောင်းလာပါသည်တို့ရရင်ကိုကြီးတန်ကမူထိုနင်းတို့ကိုတိတ်သဘောမကျလှချေသူကားကမိရတိတ်မကောင်းပြီးတော့သူ့ရှိကမှန်သည်နည်းနည်းအနေထိုကြောင့်ကားရှိမြင်ကွင်းကိုထင်းကနေနေအောင်မမြင်သာရှေ့ကိုအာယုံဆိုက်၍ကြည့်နေရသောကြောင့်မျက်စိညောင်းလာသည်ဒီနေ့ရှာရေးရသည်များသောငွေကိုစိတ်ထဲတွက်ကြည့်မိသည်ခုနောက်ဆုံးတစ်ခေါက်သင်ငန်းကျွန်းကိုလိုက်ပို့သဖြင့်ရရှိငွေ15ချက်စုစုပေါင်းရရှိငွေ95ချက်ဓာတ်စီပိုအင်ဂျင်ဝိုင်ပိုအစိတ်နှုတ်လင်60ကျံစားတောက်စရိတ်10ထား60ကျံငွေဒီနေ့တိတ်မရဟုထင်သည် private taxi call ကိုပိုင်အငှားရင်အလုပ်ခေါ်နေကြမို့သာနားရင်နေရသည်အမှန်အားဖြင့်ထူမီသည်အတော်ကြီးစရာကောင်းလာ၏ကိုပိုင်ဖြင့်လည်းကိုပိုင်အငားရင်ဖြင့်လည်းအငားရင်အခုတော့ကပြားမီလိုဖြစ်နေလေသည်နံပါတ်ကတော့အနက်ကိုပိုင်ပေါ်တို့ရရင်အငားလိုက်သည်တနာ ਈ သုံးလင်15ချက်ဒူတီမဟုတ်20ဝနာဒီနာတစ်ခေါက်လောက်လိုက်ပို့လျုံဆိုလင်ဖြင့်၈ချက်10မနေ့ကတော့အချီးရလိုက်သည်မိန်းကလေးနှစ်ယောက်ကို3မိုင်ခီးလောက်လိုက်ပို့ယုံညနေကျတော့သွားကြုံယုံဖြင့်ငွေ30ရလိုက်သည်ရိတ်ကနေဝင်လာသောမြင်ကွင်းသည်အတွေးအားလုံးကိုရက်တန့်သွားစေ၏တောင်မွေ6လမ်းနှင့်မှဖြတ်ထွက်လာသောစပိန်တစီကားရှိတဲ့တဲ့သို့ဘေးတိုက်ဝင်လာသည်နီးနီးကလေးဘရိတ်ဖမ်းရန်အချိန်မရကားကိုဘယ်ဘက်ကိုကြွေချလိုက်သည်စပိန်နှင့်ကားဥတီယာလမ်းကြောင်းတို့ပြောင်းပြန်ဖြစ်သွားသည်လွတ်သွားပြီဟုထင်၏တို့ရတွင်စပိန်စီးသမားကကြောက်အားလန့်အားနှင့်ဘယ်ဘက်ကိုပင်ကြွေသည်စပိန်သည်လမ်းပေါ်တွင်ဆက်ဝိုင်းလိုလဲ၍ကားရှိရာသို့ပြန်လှည့်လာသည်ကားကင်ဘိန်းကိုဘယ်ဘက်သို့ဆွဲလှည့်သည်မရတော့လေစိတ်85စကားထဲမှာလေရင်ပြန်ကြီးနဲ့လေရင်ပြန်ကလေးတို့တိုက်မိကြသလိုပဲကားနဲ့စပိန်တို့သည်ဂျိုင်းကနေဘေးချင်းဝင်ဆောင်ကြလေ၏ကိုရီးတန်းသည်ကားပေါ်မှာခဏမြငိုင်နေမိသည်ကားတော့တိုက်ပြီဟေးဟူသောအော်တန်ကြားမှကားတကားကိုဖွင့်၍လျှင်မြန်စွာဆင်းလိုက်သည်လူတို့သည်ဘဲကဘလို့ထွက်လာကြမှမသိလူအုပ်တော်တော်များနေပြီလူအုပ်ကြားထဲသို့ကြည့်လိုက်တော့အခါလူတယောက်သည်12နှစ်အရွယ်ခန့်ရှိသောကောင်လေးတယောက်ကိုပွေချီထားသည်ကလေးငယ်သည်ဥကောင်းငိုက်ဆိုင်ကျနေ၏သူ့ခေါင်းမှသွေးတို့သည်ကက်တရာလမ်းပေါ်သို့တတောက်တောက်ကျနေသည်ဖယားဖယားအသက်မတည်ပါစေနဲ့
ဘလို့လို့မောင်းတာလဲစပိန်တစည်းလုံးတော့မမြင်ဘူးတေးပြီးတဲ့ကားသမားရရန်ကိုရန်တယ်ရန်ကိုမြို့သားမြတ်မှာအကျင့်တစ်ခုရှိသည်လူတယောက်ကိုကားတစ်စင်းကဝင်တိုက်မိပြီဆိုလျင်ကားမောင်းသူကသာအပြစ်ဖွဲ့ကျင်တတ်သောအကျင့်သူတို့သည်မကြည်နှက်ချက်မှန်သမျှကိုကားမောင်းသူများတခိုးများကပိုက်နိုင်များပေါ်ပုံဩတက်ကြလေသည်တို့ရရင်ကိုရေးတန်းကတော့တတ်တာရရသွား၏ဩဇာညံ့မွန်ရသောလူကြီးတယောက်ရောက်ရှိလာသောကြောင့်ဖြစ်ပါသည်ဟေးဘာလို့ဝိုင်းအောင်ကြီးနေကြတာလဲအသက်ရှိသေးတယ်မဟုတ်လားဆေးရုံပို့ပါလားခမရကားမောင်းလို့ရသေးတယ်မဟုတ်လားဟုတ်ဟုတ်ကဲ့ပါခမရဒါဆိုကားပေါ်တင်မောင်းပိုင်ကျော်မြင့်တန်ကြောင်းကားနဲ့လိုက်ခဲ့မြင့်နိုင်ကတော့ကလေးဖေကိုအကြောင်းကြားပြီးဆေးရုံကိုခေါ်ခဲ့ကဲမောင်းမောင်းလေဗျာကားကိုဝုန်းငနေမောင်းထွက်လိုက်၏ကိုရီးတန်ကထူပူနေသောကြောင့်တွားနေကြလမ်းများကိုပင်မှတ်မိတလို့ဖြစ်နေလေသည်ခုနလူကြီးကလမ်းညွန်နေရသည်မီနီကုန်းဘက်ကမောင်းအဲ့ဒီကလမ်းရှင်းတယ်အိုးဝီဇာရလမ်းရောက်မှဖြတ်ချကိုရီးတန်းနေရှေ့ကိုကြည့်နေတော့လဲစိတ်ကကားနောက်ခုံရှိကလေးတို့ရောက်နေသည်မတော်တဆဖိတ်စင်ရွေးသွားခဲ့လေဖွဲလွဲပါစီဖေးပါစီဘလို့နေနေလဲသူစိုးရိမ်မှုသည်သူတန်တွင်ပေါ်လွင်နေသည်စိတ်မတည်ငြိမ်ပဲကားမောင်းနေလျင်နောက်ထပ်တိုက်မိနိုင်ကြောင်းကိုနောက်ခန်းမှလူကြီးကနားလေသွားသည်စိတ်အေးထားပြီးမောင်းစမ်းပါဗျာကလေးကအသက်ရှူနေတော့ပါပဲနှလုံးနဲ့မမှန်ခုံးနေတယ်ဟုတ်ပါတယ်ကိုစိတ်မပူပါနဲ့ကျွန်တော်တို့အားလုံးမြင်ပါတယ်အခုမှမဟုတ်ပါဘူးသူစပင်းကမှားဝင်လာတာပါကလေးမိဘလာရင်လဲဝိုင်းပြောပြပါမယ်လူကြီးစကားကိုလူငယ်တယောက်ကထောက်ခံလိုက်သည်ရွှေကုန်တိုင်းဝိုင်းတွင်မိပိုင်ကနီနေပြန်၏မောင်းပြန်ကားလည်းရှင်းသားပဲမိနီကိုဖြတ်၍မောင်းသည်လမ်းစုံပလက်ဖောင်းပေါ်မှရင်ထင်းရဲ့ဤခရတန်ကိုရွှေကနေကြားလိုက်ရသည်နောက်ခန်းမှလူကြီးကလူနာပါလို့ပြောဟုလမ်းအော်တန်းကိုကြားရသည်ဦးဝီဇာရလမ်းတိုင်းဖြတ်တို့နောက်ဖះလမ်းတိုင်းမောင်းဘိုးချုပ်လမ်းနဲ့စုံရသူရောက်လာသည်ဆေးယုံကြည်သည်ညာဘက်မှရှိ၏တို့ရရင်ဘိုးချုပ်လမ်းသည်ညာဘက်မှရှိ၏တို့ရရင်ဘိုးချုပ်လမ်းသည်တလမ်းမောင်းညာကွေ့လို့မရအနောက်ယထာလမ်းထီအောင်ဆက်မောင်းညာကွေ့လမ်းမတော်မှအပေါ်သို့ဖြတ်တက်ဘိုးချုပ်လမ်းတိုင်းပြန်မောင်းတကွေ့တပတ်ကြီးရေးပေါ်လူနာဌာနကိုဘယ်လမ်းကဖြစ်ဖြစ်အလွယ်တကူဝင်လို့ရအောင်စီစဉ်ထားဖို့ကောင်းတယ်ဒီကိစ္စမျိုးကစက္ကန့်နဲ့အမျှအရေးကြီးတာကလားလူကြီးစကားနဲ့တူအရေးပေါ်ဌာနဤစင်ဝင်ရှိမှာကားရက်မိသည်တကားလေးကတပြိုင်တည်းပွင့်သွား၏ကလေးကိုပွင့်ချီသွားသည်အသင့်တွေ့ရသောလူနာတင်တွန်းကရင်ပေါ်သို့တင်သည်ဆရာဝန်တဦးရောက်လာ၏ကလေးဤဒဏ်ရာကိုကြည့်သည်ဘာမှဖြစ်ပါဘူးဟုပြော၍တုတ်တုတ်ပြပြပြန်ထွက်သွားသည်ဟမ်တွေးတွေကိုမြင်နေတာတောင်မှဘာမှမဖြစ်ပါဘူးတဲ့လူကြီးကထွက်သွားသောဆရာဝန်နောက်သို့လိုက်မိဟန်ပြုတ်၏ဆေးရုံမူရန်တယောက်ကလူကြီးလက်မောင်းကင်လိုက်သည်ခနာဆောင်ပေါင်းလေဟိုမှာတိတ်အရေးကြီးတဲ့လူနာတယောက်ရောက်နေလို့ပါတိမ်မလားရှင်မလားမသိဘူးအသက်ကိုလူယူနေရတယ်ပြီးတော့ဦးလေးတို့လူနာကဘာမှမဖြစ်ဘဲအဲအချိန်ကြီးကောင်းပါလေကောင်းနေနေကွဲသွားတာရဲ့လက်မှာပုံးပဲသွားတာရဲ့လောက်ပါပဲ
ခုမှပင်ကိုရေးတန်းစိတ်သက်သာရရသွား၏ဟုတ်တော်လည်းဟုတ်ပြီသားပဲအသက်လူနေရသောလူနာနှင့်ဆက်လျင်မူကောင်းကွဲသွားရုံဖြစ်သောလူနာသည်ဘာမှမဖြစ်ဟုဆိုနိုင်သည်အိုင်းစတိုင်း၏ relativity theory ပင်သည်ကလေးထံမှညီးတံတစ်ချက်ထွက်လာသည်ကလေးသည်မိမျောနေခြင်းမဟုတ်ဒဏ်ရာအရှင်ကြောင့်မိမ့်နေခြင်းသာဖြစ်ပါသည်မျက်နှာမှလည်းသိဆုပ်နေသောလက္ခဏာမရှိဆေးရုံစကားနှင့်ပြောလျက်လျင်ဘာမှမဖြစ်သုံးမိန်ကားဆက်တန်နဲ့တူပြေးလာသောခြေလံများကိုကြားရသည်ကလေးဖေလာပြီကလေးဖေသည်ကလေးရှိရာသို့ပြေးသွားသည်ဒါတရေဟာရလားဖေဖေလေးကလေးကအင်ငနေညီးပြန်သည်လူကြီးကကလေးဖေ၏ပခုံးပေါ်လက်တင်လိုက်ပြီမောင်နေရွေကလေးဘာမှမဖြစ်ပါဘူးကလေးဖေကလူကြီးကိုမျက်လုံးအကြောင်သားဖြင့်စိုက်ကြည့်နေသည်လူကြီးကလည်းသူစကားသည်ကလေးဖေဖို့နည်းနည်းစိတ်နေသည်ကြောင့်တိသွားပုံရသည်ကလေးကိုအတွင်းခန်းသို့ခေါ်သွားသည်လူကြီးနှင့်ကလေးဖေကိုတင်ရွှေတို့လိုက်သွားကြသည်ခဏကြာသောအခါကလေး၏ဆူဆူဝါဝါအော်တိုက်တံကိုကြားရ၏ဘေးမှလူတစ်ယောက်ကစိမ့်ချုံနေတာဗျအဲ့ဒါပိုကောင်းတယ်ထုံစည်းနဲ့ချုပ်တာထက်အနာပိုပြီးအကျက်မြန်တယ်ဟုတ်မဟုတ်တော့မသိနားမချမ်းသာသောကြောင့်အပြင်သို့ထွက်လာခဲ့သည်သူကားနဲ့ပါလာသောလူငယ်တစ်ယောက်ကိုဆင်ဝင်အောက်တွေ့သဖြင့်စီဂရက်နှစ်လိပ်ဝယ်ပြီးတစ်လိပ်ကိုပေးလိုက်သည်ကားရှိရာသို့လျှောက်သွားပြီးတိုက်မိသည့်နေရာကိုကြည့်သည်နည်းနည်းခြိုက်သွားရုံများသာခုမှပင်ကိုရေးတန်းတတိယလာသည်ကလေးအတွက်စေဖို့ဘာကကိစ္စဒီနေ့ညဖို့ငွေ50လောက်တော့ပေးထားခဲ့မှကောင်းပြီကုန်ပြီဒီနေ့ရှာလို့ရသည်မြတ်ပြန်ဆိုရင်လည်းရှာပြီးအောင်နော်50လောက်ထပ်ပေးရအောင်မြည်ပြတောင်းပြတောင်းအိုအောတံကိုကြားရ၏ရဲကားတစ်စင်းနှင့်လူနာတင်ကားတစ်စင်းစိုက်လာသည်လူနာတင်ကားပေါ်မှထန်းစဉ်ကိုတည်ယူလာရသည်လူငယ်တယောက်အနောက်တိုင်းဝစ်စုံအပြည့်စုံဝစ်စင်ထားသည်လဲမျိုးတဲ့တဲ့တွင်ဓမြောင်ကြီးတစ်ချောင်းစိုက်နေ၏သူတို့သည်ရှက်အင်းကြီးအဖြူပေါ်တွင်ရွှဲနှစ်ညီရဲလျက်တည်နေပြီကဘွဲတစ်ခုခုဒုတိမဟုတ်ဟိုတယ်တစ်ခုခုတွင်ရံဖြစ်လာခဲ့ဟန်တူသည်အထဲကအချုပ်လုပ်ကိစ္စများပြီးဆုံးသွားသည်ကလေးကိုအပြင်သို့ပွေခေါ်လာကြသည်လက်မှာပတ်တီတစ်ခုခေါင်းမှာတစ်ခုကလေးသည်သတိကောင်းစွာရနေပြီသူရရင်အနာကိုချုပ်စင်ကအော်ဟစ်ခဲ့ရသောကြောင့်မောပန်းနေဟန်တူ၏ဝိချီထားသူဤလက်မောင်းကိုမိလျက်မေးနေသည်ကိုရေးတန်းသည်ကလေးဤစပင်ကလေးကိုပုတ်တက်လိုက်သည်သူသည်ကလေးကိုမြည်တို့အားပေးစကားပြောရမှမသိဖြစ်နေ၏ထိုအချိန်မှာပင်ဆရာဝန်ထွက်လာတော့ကြောင့်သူ့အခက်ခဲပြည်လေသွားသည်ကလေးကိုပြန်ခေါ်သွားနိုင်ပါပြီနီးစရာစေကမှာပဲပြပါရင်မောင်းတဲ့ကလေးဖေတော့နေခဲ့ကြအောင်မြန်ဆရာဝန်ကဆက်လက်ရှင်းပြသည်ကလေးသည်တာမန်ထိခိုက်ရုံများသာဖြစ်၍အမှုခင်းမဖြစ်နိုင်လောက်ရဲကိုတော့အကြောင်းကြားရမည်ရဲဤရှိတွင်ကိုရေးတတ်နှင့်ကလေးဖခင်တို့ကကြည်အေးကြောင်းလက်မှတ်ထိုးရမည်ကလေးဖေကယခုဖြစ်ပေါ်သောရင်တိုက်မှုတွင်ကိုရေးတတ်ကကလေးဤကျမ်းမာရေးအတွက်ဆုံးခန်းတိုင်တာဝန်ယူရမည်ယခုတန်ရန်နှင့်ပတ်သက်၍နောက်ပိုင်းဖြစ်ပေါ်လာသည့်ကိစ္စကိုတာဝန်ယူရမည်ဖြစ်ပြီးမှတော့ဘလို့မှမတတ်နိုင်တော့ဘူးပေါ့ကျွန်တော်ကလေးကိုသာဂရုတစိုက်လာကြည့်ရင်ကျေနပ်ပါပြီဟာစိတ်ချပါကျွန်တော်လုံးဝတာဝန်ယူပါတယ်ဗျာဆရာဝန်ကကလေးဖေနဲ့
ลูกจีโร่ไปตัวเล่ย์สาวๆร้องอ่ะกูจีโร่ลูน่าโอ้เช็คเช็คไม่กูยินอะไรเนี่ยตัวตั้งมาบ้านอ่ะเทม่าเตยยี่จีนี่เดี๋ยวลูน่าเดี๋ยวสิ่งนี้ลูกอ่ะตัวเล่ก้าได้เขียนอะไรบ้างเป้ลูกก็ลงก้าชิมันเนี่ยจ้องเห็นอะไรตัวเล่เตยลงนี่เดี๋ยวเทม่าบ้าเป้เบียเอ้เอ้โฮก้าเนี่ยได้จ้าบ่เสียวันยี่ปีอ่ะตัวจีเลยอ่ะ เชฟเลฟิกเองกาจีดซีพี่อาพี่เฉยๆลาลาป้าป้าจีเชื่อมันก็ยากสิ่งไม่เชื่อจีมวันนี้แม้สงสารมีอะไรบางอันจะมาทุรุทานองทุนนี่นี่มีอะไรกูยืนยันกาจีก็งี้จีนี่มีเดียวจีเดียวดีกาโก้มีเยี่ยนนี่ดี เสียวันกูตุยตัวจังตุรุสีตัวเสียวลาดีเสียวันนี้ที่เอวจีกูเลี้ยงเป็นพายุขอดาบีจะส่งตะคุกูพี่เอาหนีดีเสียวันดังกูจะส่งตะสาจ้าเลยยัยเสมอบ้านเนี่ยลูน่าชินิกาวเนี่ยเอ้ยซีซีเว้ยโอ้มูดาพี่เอาจีนพี่ลูรู้กูสิฉันได้สิตุมีอะไรเสียวันมีอะไรปาลีดีดีกา คลีโก้เอ็มพีเอ็มปุ๊บซีเซนจ่าดีกูยังงาไล่ปูดอเลยเย่กูสั่งยาอุ้มพี่มาปูนัยคลีพี่ก็เลยคลีโก้ตัวมาป้าเป็นมันลุลูกูยังงาบอกมาขนาดติดทารุดีลูจิกามูคลีเอ็มมี่มิสุยเอ็งกูขอตัวหนึ่งจริงดีตัวนี้เอาชีช่าเนียงคงในจ้าเซกูยังทัวร์ลากันดี โซโซก็เชฟเล็กกาจีสีดูจีเลียกาเซนติโยจีดีกาเก้าบอมาทันยุไม่หนีเลยดีทุนี้อาดูกูยังเดินเช่าลากันดีตัวน้าดูยาวตัวขาเตียวจีก้ามอจีกูยังเดินอ่ะที่มาเสียขมิ้นก้าจะเชื่อมันยิ่งละขมิ้นมาเชื่อละเชื่อ ถ้าสูขมยาลิสาไปเลยนั่นเป็นอะไรจีไหมเที่ยวจีหิมยาลมยาดีเจ้าป่าไรกูยังดังอ่ะมูกามันสิโก้เปล่าเปลี่ยนกามเลยหูเส้นสานี่เลยดีเมนลู